ကောင်းတဲ့ဝိပဿနာဉာဏ်နဲ့ဖြစ်စေနိုင်တယ်။ဝိဇ္ဇာကြီးမှာဆိုတာဝိဇ္ဇာဆိုတာသစ္စာလေးပါးကိုမသိတာအမှန်တရားကိုမသိတာ။ဒီနေရာမှာအမှန်တရားဖြစ်တဲ့ပညာတို့ ပရမတ်တို့သမုဒိသစ္စာတို့ ပရမတ္ထသစ္စာတို့ အရိယသစ္စာတို့ ဝိပဿနာရဲ့ရှေ့ပြေးပေါ့လေ။သိတဲ့သိလိုက်တဲ့တရားလေ။ပညာတို့ ပရမတ်တို့ ရှုခံတို့ ရှုဉာဏ်တို့ သမုတ်အမှန်ရှိတရား အရှိအမှန်တရား မရှိအမှန်တရား ဒါတွေအထောက်တော့မယ်ဆိုရင်စောကြီးတည်းကြိုပြီးများများဆားဆားသိထားလေကောင်းနေပဲ မှန်ပါဗျာ အဲ့ဒါလေးသိထားတဲ့အခါကျတော့ ဗရာဏအလုပ်ဖြစ်တဲ့ ဝိပဿနာအလုပ်ကိုဣဒ္ဓာတွေမှာပဲဖြစ်ဖြစ်တောထဲမှာပဲဖြစ်ဖြစ်အထောက်တဲ့အခါမှာမိမိတို့ရှုရင်မှတ်ရင်နဲ့တွေ့တာတွေမြင်တာတွေကြားတာတွေဒါတွေကသဘောတွေပဲမြင်တာတွေလည်းသဘောတွေပဲကြားတာတွေလည်းသဘောတွေပဲအခုရှုမှတ်နေတဲ့မိမိကိုယ်တိုင်လည်းပဲယုံဉာဏ်ခန္ဓာအဖွဲ့အစည်းပဲသဘောတရားတွေပဲနောက်တစ်ဆင့်ဆိုရင်မမြဲတဲ့သဘောတွေဆင်းရဲတဲ့သဘောတွေအဆိုးမရတဲ့သဘောတွေပဲကိုယ်တွေ့ဉာဏ်နဲ့မဟုတ်တော့မှမြတ်စွာဘုရားဒေသနာတော်နိယနာကြားပြီးတော့ကောင်းကောင်းနှလုံးသွင်းတတ်လို့ရှိရင်တောင်းတရင်မမားနိုင်တော့မြင်လာကြတာတွေလည်းအကုန်လုံးသဘောတရားတွေပဲအရှုမှတ်နေတာလည်းသဘောတရားတွေပဲသဘောတရားတွေကသဘောတရားတွေကိုရှုမှတ်နေတာအခုတရားဟောတရားနာရဲဆိုပါတော့တရားဟောတရားနာရဲဆိုတော့ယုံနာနှစ်ပါးခန္ဓာ၅ပါးကနေပြီးတော့ယုံနာနှစ်ပါးခန္ဓာ၅ပါးတွေကိုပဲဟောပြောပြတာနားတဲ့လူကလည်းနားတယ်ရောနားတဲ့လူကလည်းခန္ဓာ၅ပါးပဲဟောတဲ့လူကလည်းခန္ဓာ၅ပါးပဲအဲ့ဒီလိုညာတပညာနဲ့သိထားတဲ့အခါကျတော့သူပဲငါပဲယောက်ျားပဲမိန်းမပဲဆိုတော့အစွဲတွေညော့မသွားဘူးလားညော့ပါပါဘုရားလုံးလုံးတော့မပြောက်သေးဘူးပေါ့ဗျမှန်ပါပါညော့သွားတယ်အဲ့တော့ခုနေရတော့ဒီဟာတွေညော့တာသိပ်ပြီးတော့အာဘာမှသိပ်မထီရောက်ပါဘူးညော့ညော့မညော့ညော့ဘယ်လိုထင်တတ်တယ်မဟုတ်ဘူးတကယ်တကယ်အာယုံနေမြင်လာတဲ့အခါကျတော့အာယုံမြင်တာကိုသဘောတွေပဲလို့နှလုံးမသွင်းနိုင်ပဲနဲ့တကယ်ကိုပဲအကောင်းလေးအထည်တွေပဲကြောက်เสียလန့်တရားတွေပဲစသည်အားဖြင့်အစွဲလန်းနေအာကြီးမယ်ဆိုလို့ရှိရင်အဲ့ဒီအစွဲကြောင့်ဥပါဒါကြောင့်ဥပယောက်ဆိုကြောက်တာတွေလန့်တာတွေဖြစ်လာတယ်ဥပဒနာတရားအာမထုတ်ရတဲ့သဘောတွေဖြစ်လာတယ်အာထုတ်တာကိုရက်ပြစ်တတ်တယ်ဆက်ပြီးတော့အာမထုတ်ရတော့အဲ့ဒီလိုအမျိုးမျိုးဝန်တာစရာတွေဝန်နေစရာတွေတွေ့ကြုံလာပြီးတော့ဝန်တာမှုတွေဝန်နေမှုတွေအဲ့ဒီဘက်ကိုရောက်သွားတဲ့အခါကျတော့ကဝိပဒနာရဲ့လိုရင်းကသဘောတရားတွေအပြက်ကိုမြင်မှဇာလို့ပြောရင်ယုံဉာဏ်တွေအပြက်ကိုမြင်မှဝိပဿနာဉာဏ်အဆင့်နဲ့တက်တာမလားမှန်ပါဗျာအဲ့ဒီအပြက်ကိုမြင်ဖို့ဟာအကောင်အထည်တွေကြီးပဲစွဲနေမှာဒါတန်ငါဦးလေးပဲငါအတော်ပဲဟိုတုန်းကဒါငါနဲ့တွေ့ခဲ့တဲ့ပုံကိုယ်တွေပဲစသည်အားဖြင့်အဲ့ဒီအစွဲတွေဘက်ကိုရောက်သွားမယ်အကောင်အထည်တွေယူမယ်ဆိုလို့ရှိရင်ရှေ့ဆက်လုပ်တဲ့လုပ်ငန်းတွေမှာအောင်မြင်ဖြစ်ပါတော့မလားဖြစ်ပါဗျာအဲ့ဒါအစိုးကြီးတည်းကသဘောတရားတွေပဲမြင်တာတွေကြားတာတွေအကုန်လုံးသဘောတရားတွေပဲလို့သိအားစောစောစီးစီးညာတပရိညာနဲ့တရားနာထားမယ်တဲ့အကြောင်းအကျိုးတွေပြိဿသမုပ္ပတ်တွေသတိပဋ္ဌာန်တရားတွေအများကြီးနာထားအဲ့လိုအမှန်တရားတွေကိုမသိတာကိုအဝိဇ္ဇာလို့ခေါ်တယ်အဲ့ဒီမသိတဲ့အဝိဇ္ဇာအားကြီးလို့ရှိရင်လည်းပဲအာဟုသမမသိကုသမမသိယုံမမသိနာမမသိတရားနာမထားဘူးဆိုလို့ရှိရင်ဒါယုတ်တည်နံနေပဲလို့ကြာကြာနာနာသဘောပေါက်မထားလို့ရှိရင်တရားထုတ်တဲ့အခါမှာအဲ့တက္ကာဒိဋ္ဌိကဝင်လာခန္ဓာ၅ပါးယုတ်နံနှစ်ပါးကိုခန္ဓာ၅ပါးယုတ်နံနှစ်ပါးလို့မသတ်မှတ်တော့ကိုယ်ကိုယ်လည်းငါလို့သတ်မှတ်တယ်မြင်လာတာလည်းပဲဒါငါရဲ့အတော်တွေပဲငါရဲ့ဦးလေးတွေပဲဟိုဘဝတုန်းကဟာဒီဘဝမှာဝေလွန်သွားပြီသူတို့ငါ့နောက်ကိုလိုက်နေတဲ့စသည်အားဖြင့်တန်တရားတွေများလာတော့ဒီအလုပ်ဟာတက္ကະဒိဋ္ဌိ6အဲ့ဒီအစွဲလန်းနေဝင်လာတော့ဒီလုပ်ငန်းကြီးဟာချောချောမောမောအောင်မြင်မှာတော့မလားအောင်မြင်ပါဗျာအဲအဲ့ဒါကြောင့်မလို့အခုတည်းကညာတပရိညာနဲ့ဒီဒိဋ္ဌိတွေကိုဖြုတ်ထားရမယ်ကိုယ့်ဘာကိုယ်အိမ်မှာပဲအာထုအာထုတောမှာပဲအာထုအာထုညာအာထုတဲ့အခါမှာဒီလိုပဲသမာဓိအထိုက်လျောက်ရှိလိုက်မြင်ရမှာပဲတွေးကြမှာပဲကြားကြမှာပဲအဲ့ဒါလေးကယုံနာနှပါးခန္ဓာ၅ပါးတွေပဲဒါလေးကသဘောတရားတွေပဲမောလိုက်ပြောက်သွားမှာပဲဖြစ်ပြီးပြက်သွားကြတဲ့သဘောတရားတွေပဲလို့အဲ့ဒီလိုအစိုးရတရားနာထားမယ်ဆိုရင်အဝိဇ္ဇာအားနေသွားပြီမှန်တရားသိမယ်ဆိုတက္ကະဒိဋ္ဌိကိုပယ်နိုင်တယ်
Bolarariya Kanangabari, Minajara Nana Sararia, Golo, Kanangaba Bobido, Kanangaba Bialwara, Mamine, Minaso and Sene, Messine, Messi, Giale Yogiabe, Sinale Yogiabe, Ara, Naruka, Mindizi, Mindizigaro Nandia, I don't move on so be the father. To bring Abesadia and Madaga Dina, all did the body adi, but a matter the body adi. Bolarabe, but a matter the body a Kanangababe. ပြုတ်သွားတယ်လဲခန္ဓာ၅ပါးပဲအစိုးရတည်းတရားနာထားလို့ရှိရင်တော့ဘောလာတာမှန်တယ်မြခန္ဓာ၅ပါးပြတ်သွားတယ်လဲခန္ဓာ၅ပါးပဲလို့သိလို့ရှိရင်တက်ကြရည်ဖြစ်နေမှာဟုတ်မလားဖြစ်နေပါဘူးအဲ့ဒီတော့နာမထားလို့ရှိရင်ငါမြင်တယ်ဘ누구မြင်တယ်မြင်တာလဲငါပဲငါမြင်တယ်မြင်တာမြင်တဲ့စိတ်ကမြင်တာကြားတာလည်းကြားသည့်စိတ်ကကြားတာမလားအဲ့ဒါဘောတရားတွေရှိကိုစောစီးတည်းကနာမထားဘူးဆိုလို့ရှိရင် အဲ့ဒါအစွဲတွေငါးစွဲတွေသူစွဲတွေအဲ့အစွဲလမ်းတွေဖြစ်လို့ရှိရင်တက်္ကာရီတွေဖြစ်စေနိုင်တယ်အဝိဇ္ဇာအာကျင့်လဲတက်္ကာရီတွေဖြစ်တယ်ခန္ဓာ၅ပါးကိုခန္ဓာ၅ပါးလို့မထင်ပဲငါသူယောက်ျားမိန်းမလို့ထင်တက်္ကာရီတွေဖြစ်တယ်ဖတ်တာတို့တင်ညာတို့ဂုဏတို့ပေါင်းစုံပေးတာအစင်းရဲ့မျက်စိရဲ့မြင်သိစိတ်ရဲ့ပေါင်းစုံပေးတာကိုဖတ်တာလို့ခေါ်တယ်တွေ့တဲ့သဘောလေးတွေပေါင်းစုံပေး
ตัวตัวตัวสาวนี่ละมั้งล่ะเอ้ยอยู่ตัวนั้นตัวนี้ไปพัฒนาตัวเนี่ยรู้ว่านั่นเดียร์รีบอันนั้นตัวนี้ไปไอ้ลูกที่ถ้าลูกเชื่อแต่การที่พิจารณาไม่เอาไอ้ลูกที่ไม่ถ้าลูกเชื่องามมาแต่งานที่ช่างมาถ้าเรื่องามมาเนี่ยก็เนี่ยมาแต่การที่เนี่ยมาแต่มั้งล่ะไอ้มาแต่ที่เนี่ยกูงาลูกอยู่ไรเดียวบาปเชื่อตัวเลยแต่การที่พิจารณาเรื่องตอนนั้นดูเอ็มมาไม่วิปัสสนาปอดเลย วิปัสสนาเดียร์เดียร์มีอายุหอบเยอะแยะแต่ในตัวเลเวมีมีเย็นเนี่ยเอาผู้ยึดจีเดนอ่ะกูรู้สอยเดียร์เนี่ยได้ปริญญาเนี่ยมาได้เลเวแต่นันเดียร์เดียร์ชูกันเลเวยูเดียร์นันเดียร์ชูยังงันนันเดียร์ตัดที่เป็นเนี่ยมาได้เรียนนันเดียร์จ้าได้แต่ยูเดียร์นันเดียร์เว็บบอบบี้เบี้ยวนี่เดี๋ยวจะพอดีฮาร์ดีเว็บลูกทักกัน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 เดียร์เลยนะไม่ทักกันทักกันนั่งลงด้วยอ่ะ ไอ้เรื่องนั้นเรื่องนี้อากงนี่เทเร่ประตูนี้เป็นวารีสเวลันนี่ย่อตัวเบี้ยวตัวประตูเส้นสุดเราจะขายเนี่ยเราสเวลันมาบ่เลยถ้าเป็นเนี่ยนั่นลงตัวมูอากงลุ่ยเช่นยูดันนั่นมาเต็งฮาราดิอาดิเบลูกถ้ากันถ้ากันนั่นลงตัวลุ่ยเช่นสเวลันนี่ย่อตัวสเวลันย่อตัวเราเจ้าดารีลันนารีย่อมาตัวเอาละนาวิโรดบอดี้อันเต็งคลีรีบอดอะไรเลยบอดี้อาเบี้ยวตัวอะไรเบ้บอดี้อาดิเบ้ พ่อพี่เนี่ยตบดีอะไรตีเดียตบดีอะไรยกกับพ่อพี่เนี่ยตบดีอะไรนั่งอะไรตีเดียตบดีอะไรไอ้เนี่ยเนี่ยมามาขันดาร์เดียตบดีอะไรมาดาร์เดียตบดีอะไรพี่เป็นใจดวงเนี่ยตบดีอะไรตีเดียตบดีอะไรขันดาร์เดียตบดีอะไรสุราวุ่นเนี่ยขันดาวเบี้ยวละมาดาร์เดียตบดีอะไรสุราเต็งเนี่ยขันดาวเบี้ยวละพี่เป็นใจดวงเนี่ยสุราเต็งขาร์เดียขันดาวเบี้ยวละตีเดียก็วุ่นเนี่ยขันดาวเบี้ยวละ ไอ้นี่โลจูดีมีนามทารุเชียงอาเบตุเบสุรบาพเชบาลีแต่กายดีดีพี่เด้แต่กายดีดีพี่เจ้าหนี้เชียงบีอันนั้นเนาะไว้จะอาจีโลเชียงแต่กายดีดีพี่เด้บอกอะไรขันงาบ้าขันงาบ้าลูกมันดีเป็นงาดูยาวจะไม่มาลูเชียงแต่กายดีดีพี่เด้พัดดารุเตียนยารุด้วยส่งไปดารุมาดารารุอะไรเด็กกูเล็บงาดูยาวจะไม่มาเชียงแต่กายดีดีพี่เด้มาดาราเตียนยามาดารานอ งามมาดามหัวบุตรมาดามหัวบุนั่นแหละค่ะนั่นลงด้วยมาเจียนด้วยมายูมาเด็กที่พิจิตรนั่นลงด้วยมาได้เด็ดอายุนี่ตัวมันจะดีกว่าละเราจะได้ไม่มาเรียนนี่ได้ไปเราจะไม่มาหัวบุจะยกเด่นนั่นนี่ไปยามยามมานาเดียร์ยามยามมันลีลาลุ่ยเช่นนั่นลงด้วยมาได้เด็ดแล้วนั่นลงด้วยมาเลยสุดรองเดียร์จะจะนั่นมานาจะได้ข้าจารอยาล้ออาพี่ ปีนี้เด็กเด็กนั่นไม่ดีกูนั่นลงตัวนี้อะไรไม่อะไรเนาะปีนี้เด็กนั่นไม่ดีอู้ลองว่าอะไรเลวได้ขมาเด็กนั่นไม่ดีนั่นลงตัวนั้นไม่เอาละเอ้ยแม่แม่ด่าซะเดียวเนี่ยเด็กไปดูเด็กแม่เด็กบาลีแม่เด็กแต่ลูกชอบเบี้ยวเนี่ยไม่ใช่อู้ละเจ้าเด็กออร่าดีเอ้ยแม่ออร่าดีอะซะเป็นเช่ออร่าเด็กนั่นไม่ดีเลยเอ้ยเบ้เบ้เวซ่าเว้ยอันนี้ยังเว้ยวายังเว้ย Kalau objek deh, sahaja objek. Ada ini mesti kau dari miao lah.
ไอ้ใจนี่ไม่ดีอ่ะโลกิปัญญาฤทธิ์ตัวนั้นดูเฮาจินะเฮามันบ่จินะบ่อูเตียเนี่ยเปล่าแม้สุรุษิงอะล่ะณะลงตัวนี่มากูน่ะมะล่ะณะลงตัวเนี่ยมันเมียได้ตะบอมเมียได้ณะลงตัวแม้สิงได้ตะบอกูฉันตาได้ณะลงตัวแม้งากองตูกองยอกจากองมีมากองปู่กองตัตวะกองหมุเตงางาษาหมุเตตะบอเตียฤงากองตูกองยอกจากองมีมากองณะลงตัวแม้สุรุษิงณะลงตัวอำมานอ อายุนี่ดอมนะติการะลูกขอเดอะนะลงด้วยมาเดอะคาจ่อกะคุณน่ะตรงอะเด็ดเนี่ยไม่ดีอกองแท้ดิเว้ขณะๆนะนะลงด้วยเนี่ยอกุซวยลองซาลุเตะติโซมะซอภิอกองแท้ดิเว้อะเด็ดเนี่ยไม่ดีเว้มะซอภิณะลงด้วยเนี่ยมะล่ะมะครับพะยาไอ้ณะลงด้วยเนี่ยกูอ่ะแม่ญ่นพูญญ่นยอกผู้เอาด้วยตะโบเตียดิติอองณะลงมะซวยแม้เนี่ยจิปัญญะติกูเว้ณะลงด้วยน่ะเมียเยยาซารุเปตระรุบะลุไอ้แม่แม่ตระรุบาตุ้ยไล่ตระรุอะเด็ดเนี่ยไม่ดีกောက
ဒီအာပေးတာပဲအိမ်မက်မက်ဒါဆာဘုန်းကြီးဘယ်နှပါပဲအိမ်မောင်းအော်တာဘယ်နှချက်အော်တယ်တောက်တဲ့အော်တာဘယ်နှချက်အော်တယ်အတိတ်နမိတ်ဒီကောက်တဲ့သူတွေအမှန်တရားမလားလောကီအနေနဲ့လောကီပညာတွေသူ့အတူဟုတ်ချင်ဟုတ်မဟုတ်ချင်နေတရားတော်အနေနဲ့ဆိုရင်အဲ့ဒါအယောနိတော်မနေတိကရဏနှလုံးသွင်းမှာတော့အဲ့ဒါဒီမြင်နာကြားတာတွေကအကုန်လုံးပေါ်လဲပေါ်တယ်ပြောလဲပြောတယ်သဘောတရားတွေမလားပေါ်တာလည်းသဘောတရ
ဒီကြောင်းနေတော့ဝိဇာအာဇိဒါယခန္ဓာ၅ပါးကိုခန္ဓာ၅ပါးမမတိဒါယဖဒါကိုဖဒါမမတိဒါယတင်ညာကိုတင်ညာမမတိဒါယတက်ကားတွေဒီဖြစ်ကြောင်းနေနော်အတွေ့ကြံလဲမှားတယ်အတွေ့ကြံမှားတယ် အတွေ့အကြံမှားတယ်ဆိုတာမိစ္ဆာဝိတ္တမိစ္ဆာသင်္ကပ္ပပါ။ညာတော့ဖြင့်လူတွေဟာကာမဂုဏ်နေကြံစီကြတာများကြ။ကာမဂုဏ်နေကြံစီကြတယ်တထိပ်ဖြစ်ဖို့ကြံစီကြတယ်ရရရရကြောင်းနေကြံစီကြတယ်။နောက်တခါဗျာပါဒဝိတ္တပျက်စီးစေခြင်းနဲ့ကိုယ်မုန်းတဲ့သူတွေကိုပျက်စီးစေခြင်းနဲ့အဲ့ဒီအကြံစီတွေလည်းကြံစီကြ။ကာမဝိတ္တဗျာပါဒဝိတ္တဝိဟိတဝိတ္တသူတို့ဘာတွေကိုညှင်းသေးခြင်း။ အဲ့ဒီအကျံစီတွေလည်းကျန်နေကြတယ်ဘုဒ္ဓဇင်တွေအဲ့ဒါတွေမများဘူးလားမှန်ပါဗျာအဲ့ဒီကာမဂုဏ်တွေလိုချင်နေဆိုတဲ့သူပဲငါပဲဆိုတော့တက္ကာရီတိမဖြစ်ဘူးလားဖြစ်ပါတယ်ဗျာသူတို့ဘာတွေကိုသိကျပျက်စီးစင်ကြတယ်သူတို့ဘာတွေဆိုတဲ့တက္ကာရီတိမပါဘူးလားမပါပါဗျာညှင်းသေးကြတော့လည်းပဲတက္ကာရီတိမပါဘူးလားမပါပါဗျာအဲ့တော့အကျံတွေကမှားနေကြတယ်၎င်းနေတထည့်ဖြစ်ဖို့လောက်ပဲကျန်နေကြမဉ
ဆွဲဆောင်တဲ့အာယုံတို့မှာယုံထွက်လို့တဲ့အကြံဉာဏ်မျိုးလူတကာတွေကိုဓမ္မဆရာအာယုံနေဆွဲဆောင်တဲ့အခါမှာဓမ္မဆရာအာယုံနေနောက်ကိုပါသွားကြဓမ္မဆရာအာယုံကိုဓမ္မကြရပြမဆရာအာယုံကိုပြမကြတယ်တို့ဝိဇ္ဇာအာယုံကိုတို့ဝိဇ္ဇာတယ်အဲ့ဓမ္မဖို့ဓမ္မဆရာအာယုံတွေကိုကြံစီကြတယ်အဓိကတော့ဓမ္မဆရာအာယုံတွေကိုပဲကြံဖန်ပြီးတော့ကြံစီနေကြ ကျန်စီရမှာကဒီတမ်းမဆရာအာယုံတွေကလွတ်မြောက်တဲ့နိဗ္ဗာန်ကိုရောက်အောင်ဘယ်လိုလုပ်ပြီးလွတ်မြောက်အောင်ကြိုးစားရပါမလဲဒီလောဘဒေါသမောဟတွေကုန်အောင်ဘယ်လိုလုပ်မြန်ကြိုးစားရပါမလဲဘယ်လိုနီးတယ်နဲ့ကြိုးစားရပါမလဲဘယ်လိုလုပ်ရပါမလဲယုံထွက်ခြင်းနဲ့စိတ်မျိုးကအမတ္တမရှာဘူးလားရှာပါဘူးခင်ဗျာအဲအဲ့တော့ဒီတာယာဘုလောက်ပဲကျန်စီနေတဲ့အခါကျတော့အကျန်စီမှားတော့လည်းပဲတက္ကာရီတိဖြစ
ဒီနေ့ကျွေးမိတဲ့တက္ကရာတိဖြစ်ကြောင်းနေတော့တော်အဲ့တော့တရားအထုတ်တဲ့ပုဂ္ဂိုလ်တွေဟာအဲ့ဒါတွေနဲ့ပြောင်းမြန်သွားမှာနော်သူများတွေကကာမဂုဏ်တွေကြံသီးလို့ရှိရင်ဝိပဿနာတရားအထုတ်တဲ့ပုဂ္ဂိုလ်ကတကယ်လို့တရားရှိမှလုံမရဘူးကြံသီးမယ်ဆိုရင်မြန်မြန်ဆန်းဆန်းဒီလောဘဒေါသမောဟတွေကိုအောင်ဘယ်လိုလုပ်ရပါမလဲရွှေရင်ငွေတွေလူတိုင်းတတ်မဲ့ကြသူများတတ်မဲ့တဲ့ရွှေရင်ငွ
miare kama gong khan sa jene. Ali kama gong go be lo andre lo miyong bhalo lo ba paam le. Di ayong aba kama gong diare lo miyau de se miyo vimouti se miyo piyo bhalo lo ba paam le. Doe me doe alo doe ya manodron.
Hello, do you go to Kanago? We are talking about the city. Di tada wali doka yauda malamya di kam gong lula lu yauja ramala. Amadan podane luwa amadan jongere tanana roine tui baye dane amadan podane wibatana alogo malonai mure jomu mu biavido. Kam gong ni memorane shuiring wuri dolari memorane malonai umala. Arigo mimirua nyene mi on tuyame. Tegari ti lo on biona nodro. Any gamagong need we may to the body be a city genat we may to the body in the genat we may solution at we ma. Any at we ma to take a little chip may alone do my chant we ma you ma de tip. Now they got Diana ma bound them ma you ma de tip. Diana ma lucian lever take a little chip. You ma de bogo de doja rabe lucian alo. Shia come, call the lucian gong and call dame. ကျုပ်ပြမနာဝါရလေးဆိုရင်တင်းရင်လည်းမြမာကြီးဖြစ်တယ်ဘာဇမ်းမှာတပြားသားမှာမရပဲမြမာဖြစ်တယ်တလူအယူစရေဟောပြောတယ်လည်းမရှိဘူးလားရှိပါရဲ့ခင်ဗျာအဲ့ဒီလိုမှားတဲ့အယူစရေကိုသွားပြီးတော့နာကြားမိလို့ရှိရင်လည်းပဲတက္ကရာဒိဋ္ဌိတွေမကပါဘူးလောဘဒေါသမောဟတွေကြီးကြံဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးဟိုမေခလိကောသာလာလို့ပုရဏကတ္တဘတို့ပကုဒ္ဒကိစ္စရဏတို့တိတိတွေတကယ်တော်ကြီးတွေအမျိ
lu dok kha ri yau kun ya da ma la a ra jam lu bu du ba ho ho mi mi lu vipassa nyan ne buddha ba la so la vipassa wa ra viban san se pi lo phit nai ma phit nai ho ma ho a chang tin ma tin viban san se pi lo ma mi mi lu yu wa ma ma viban ma san se ba ne tu mya pyo dai yan khaw nyi me so lo shin ma da ri mya u la เออไอ้ตะยานามาลุชินเนี่ยตักกาดิถิผิดมั้ยตะยานามาป้องเต็มมาป้องเต็มมาเลยสรอกอายุสมาได้ปกติตั้วป้องลุชินทีนี้ๆเนี่ยกู้เสร็จไปกูแล้วมาหน่อยมุล่ะมาได้ครับพี่เอ้อตักกาดิถิผิดยอบ่เปียบุทธบาลาတော့บุทธบาลาบาเว่เด้บุทธบาลามีอยู่พล่ะบุทธบาลาโหรงเนี่ยบุทธบาลาอะกูแล้วบุทธบาลาดาใบเนี่ยเน่ๆเนี่ยเตียะฤดูใส่มวนซาอูติชั่ว ฐานะทีละหลอกတော့လုတ်ပါလေပြောပြောပါပါပဲခန္ဓာတွေအာယတနတွေဓာတ်တွေသစ္စာတွေဓာတ်တွေကိုဟောပြောတဲ့အခါမှာစိတ်မဝင်စားဘူးနေလဲမနေလာချင်းသမထဝိပဿနာမှာလဲစိတ်မဝင်စားဘူးအလွန်အကျွံဝင်စားရင်သမထလောက်ပဲဝင်စားတယ်ဝိပဿနာစိတ်မဝင်စားဘူးမြန်မြန်ဆန်းဆန်းကြီးပွားချမ်းသာဖို့မြန်မြန်ဆန်းဆန်းဂုံတရင်းကြီးဖို့မြန်မြန်ဆန်းဆန်းလက်လက်ပါရဖို့ဒါလောက်ပဲစိတ်ဝင်စားတယ်သန္တရာဝုစင်းကလွတ်
near a poguri go. To a palm with me so ye. Ari a pound de malusin. To level one an am about. To the only other one an am about. Nen near it, this are the other one an am about. To be all she, eh? Loba the god, all the god, another yellow dog, Baba, the loba, all the moha, Jiwaya, Jiwa, John, eh, and yet. Say when Zani, the pogo, to a palm with me so ye. The god is him, Jenna. ตะกาฤทธิဖြစ်ကြောင်းဘယ်နှပါးပါလိမ့်အဲတက္ကာဓိဋ္ဌိတက္ကာဓိဋ္ဌိခဏခဏပြောနေကြတဲ့အပေရေတောင်းမြင့်အပေမျိုးစေ့အဲ့ဒီအကြောင်းရှင်းပါကြောင်းတက္ကာဓိဋ္ဌိဖြစ်ကြဝိဒ္ဓါကြီးမာတယ်အမှန်တရားမသိဘူးအမှားတွေပဲသိတယ်ဆိုလို့ရှင်တက္ကာဓိဋ္ဌိဖြစ်တော့မယ်ခဏငါးပါးပေါ်လာတာမြင်လာကြတာနာနာစားတာတွေအကုန်လုံးခဏငါးပါးကြီးပဲမြင်လာလဲခဏငါးပါးပဲကြားလာလဲခဏငါးပါးပဲနာနာလ
ตะคาบิยะเนี่ยตะลุงมั่นနိုင်เนี่ยงาမှန်ညာကောင်းပါတယ်ပြောတာပြမရှိပါ မှတ်တာဟိုတကယ်ပဲငါလို့ထင်လို့ရှိရင်ဘာဖြစ်မလဲတက္ကရာတည်းတည်းမှတ်တာငါမှမဟုတ်ပဲဘယ်သူကမှတ်တာလဲသိညာမှတ်တာသူတော်အောင်လို့အခုသူတော်အောင်လို့တရားတွေအထိုက်အလျောက်မှတ်မိသွားတယ်ဆိုတော့ဘယ်သူကမှတ်တာလဲသိညာမှတ်တာသူ့လို့သူလို့နေတာပဲသိညာမှတ်တယ်ဝေဒနာခံစားတယ်နာရကျင်နာကြိုက်တာခဲတာတွေငါသိပ်ပြီးတော့ရမ်းနာတာပဲငါသိပ်ပြီးအောင့်နာပဲစသည်အပြင်ပြောတာအပြည့်မရှိပါဘူး
Ari nara jena gai da kera ngabe lo yulai lo shen ba phet twa. Daga ya deri nara jena gai da kera dukkha vedana ma la. Di sin ye de khan sa mu re ko khan sa da man da mya vedana khan sa da. Khan sa de tabo ga khan sa de. Mat da de tabo ga mat da de. Tu lo ni da no. ขันธ์5เนี่ยตบว่าขันธ์5เนี่ยหมัดตาเนี่ยตบว่าหมัดตาเนี่ยโหใส่อยู่นี่มาหลุบ่เปียเล่เด้เบญญีอ่ะแลเล่นี่เด้ถูกต้องมั้ยล่ะเออเล่เด้เบญญีอ่ะแลนี่แล้วมีตอกเนี่ยแล้วมีติตอกนี่เด้อ้าหัวกะนี่พี่รอมาสบายดีจ้ะเนี่ยแล้วสบายดีจ้ะนี่เด้ตู้หลุตู้หลุนี่ล่ะมั้ยล่ะเออไอ้หลุเว้ยขันธ์5บ่ปรมัตถะเตียมาแล้วเว้ย เอริโลเว้ยเด้ขณะงาบปรมัตถะเตียมาแล้วเว้ยตู้หลุตู้หลุยุคเตียะแล้วตู้หลุตู้หลุตู้หลุกะบาแล้วผ่องเปลี่ยนเนี่ยเอาหลุดิปูไล่เอไล่นาไล่จินไล่မျိုးမျိုးผ่องเปลี่ยนนี่ล่ะมะล่ะเนเกนน้องอ่ะปูเลยอกุญญาจ่ารอเอล่ะผ่องเปลี่ยนล่ะมะล่ะตัวเราอะเพียงอปูเอเนี่ยတွေ့တယ်ကခန္ဓာကိုယ်ကြီးလဲปูไล่เอไล่ဖြစ်တယ်ผ่องเปลี่ยนน่ะยุคเตียะရဲ့အလုတ်ยุคเตียะရဲ့သဘောသူသဘောသူဆောင်းနေတယ် အဲ့ဒီယုတ်တမ်းမှာလဲငါသူယောက်ျားမိန်းမပါရဲ့လားမပါပါဘူးဗျာမပါဘူးဖောက်ပြန်တဲ့သဘောပဲဝေဒနာလဲခံစားတဲ့သဘောပဲကောင်းတာလဲခံစားတဲ့ဆိုးတာလဲခံစားတဲ့အလေလက်လဲခံစားတယ်ခံစားတာဘာသူပါလိမ့်ဝေဒနာခံစားတာငါခံစားတာမဟုတ်ဘူးနော်မှန်ပါဗျာခံစားချက်တွေအများကြီးပဲဆိုတာဝေဒနာကိုငါလောက်တာမလားမှန်ပါဗျာခံစားချက်တွေဘယ်လောက်ပဲများများဝေဒနာခံစားတာငါနဲ့မဆိုင်ဘူးမှန်ပါဗျာဝေဒနာကိုင
อ๋อเตญญะเตญญะโกบายโกนามโกนาทาเปียคันนะ ฮานังงาบ่มันไม่รู้เฉยเมียหลุเต็มหมดเฉยเมียบุสวยเนี่ยคันนังงาบ่เราดอตีอ๋องลงอ่ะหละฮานังงาบ่มันไม่ตีบุดิไดยันตันอาถุ่มเลยสวยเอริตักกาดิที่วินละได้ด้วยจอมรู้วิปัตตนาอามะกองเนาะบุเนี่ยงาเตียถ่ายเนี่ยเปล่าได้ไดเทนนี่ล่ะงาถ่ายเนี่ยอ้อมไม่งาถ่ายน่ะมาหมดเว้ยยุคติเนี่ยนี่ลงน่ะมะล่ะครับยุคจี้อ่ะเตมเล่นคุยพี่ถ่ายเนี่ยยุคก็เลยยุคตบอลงแต่นานแล้วนานลงลงเนี่ยหมัดแต่นานแล้วหมัดแต่ตีเดนานก็แ
Yodinani lo na hora le yodinan be. Nani da le be. Yodinani be. Buddha bala when tu roze ni ha. Paramatha saku gu yo on ju da ma no. Menyan punyan da maya li da ta. Amin mangu shen ya. Kangaya jogo yonji de kamatakara tamari ri nyan sura tadana ba ma le shi de. Tadana ba ma le kangaya jogo yonji lo tuja danya beja ganya. ไอ้ฌานนี่แหละปွားมาจักหลุตานนาบะมาแหละหลุฤเนี่ยดิဖြစ်จักได้มะล่ะครับครับกุตุกานนี่จอกฌานนี่จอกเปมาดิဖြစ်จักตานนาอรุญจารอะดิกัมมัตตกะตะตัมมาฤฐิญญานเนี่ยอสินด้านเนี่ยวิปัตตนาตัมมาฤฐิญญานဆိုတာပညာကိုလည်းပညာမှန်သိရမယ်ปรมัตต์ကိုလည်းปรมัตต์မှန်သိရပညာဆိုတာအခုအမိဒီခေါ်နေတဲ့ယောက်ျားတို့မိန်းမတို့သူပဲငါပဲဦးလာပဲဦးမြပဲနာမပညာတည်းမလား အဝိမေလေးတော့မဲဒါပုံမှန်တန်နေတန်ထာနာပညာတည်းမလားအာပညာတရားလားအများကြီးပါပဲဒါပါတော့အမိနာမတွေဩဟာရတွေဒါပညာတည်းပေါ့ဗျာမှန်ပါဗျာတကယ်အရှိအမှန်တရားစိတ်စေတသိက်ယုတ်နိဗ္ဗာန်ဒါပရမတ္ထတရားလေးပါမလားမှန်ပါဗျာဥက္ခဏာကိုကြီးဟာစိတ်စေတသိက်ယုတ်အဲ့ဒါခန္ဓာ၅ပါးခေါ်လိုက်တဲ့အခါကျတော့စိတ်နဲ့ငါဝိညာဉ်နဲ့ခန္ဓာစေတသိက်ခန္ဓာကဝေဒနာရဲ့တင်ညာရဲ့သင်္ခါရယောက်ကယုတ်
Nava Kanasura abounds you, Bora Hala. A day Nagabiso Bando away a needle, a dwin, a piano, a yo, a miado. Daddy bounce at Hara, set a new bounce at Hara, at a Kanangababe. A yo malas at a new Namad, wooden a malas at a new, then ya malas at a new, Sadiafi. I do bounce with Hara, Kana look for it. A jabian to the world who's hungry, the Ludiam and all. To the world who's hungry, there's what did I got the power like an old dear. All the world is hounded, Abbe. Yoga led the world is hounded. Pobianid. Puin, Pobianic, eh, and Pobianic.
ဝိရဏလည်းသူတဘောသူဆောင်တယ်ခန္ဓာနေကောင်းတာလည်းခန္ဓာတယ်ဆိုးတာလည်းခန္ဓာတယ်အလေလည်းခန္ဓာတယ်ဟာနောက်တစ်ခါတင်ညာလည်းသူတဘောသူဆောင်တယ်မှတ်သားတယ်သူကမှတ်တယ်အလုတ်ကသူလုတ်တာတင်ညာလုတ်တာငါသူလုတ်တာမဟုတ်ဘူးနော်မှန်ပါဗျာငါစေရနာမျိုးရှားတယ်ပြောတာတော့အပြည့်မရှိပါဘူးစေရနာကိုငါထင်လို့ရှိရင်တက်ကာယဒိဋ္ဌိ တက္ကာယဒိဋ္ဌိဆိုတာမေတ္တာဖို့တာတော့တော်အောင်တက္ကာယဒိဋ္ဌိဝင်သွားပြီဆိုလို့ရှိရင်ငါပဲသူပဲဆိုလို့ရှိရင်အဲဝိပဿနာဉာဏ်ကြီးရော့သွားရောအားရော့သွားတတ်တယ်ခန္ဓာ၅ပါးယုံနာ၅ပါးတွေပဲသူတဘောသူဆောင်နေတာပဲပေါ်လိုက်ပြောက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်ပြက်တန်တဲ့ဆရာတော်ဖရာကြီးကဖြစ်ပြက်ပြောတယ်ပေါ်ပြောက်တန်တဲ့ဆရာတော်ဖရာကြီးကပေါ်ပြောက
ตําเมยูจาติดาหยอกจาเบไม่มาเบตําเมยูจาติดาวิญญาณเนี่ยขันธ์อ่ะกวยๆเปียๆอาจารย์จูอกองอโซอทุรุเปียๆป้ายชาติดากะปัญญาสิทธิ์ตะไตกะติดาปัญญาสิทธิ์ตะไตกะติดาว่าป้ายมั้นชาชาติดาตัวอ่ะวิญญาณเนี่ยขันธ์อ่ะတော့ยูๆเบติดากันติดาจนอทุรุเบดาเมเนี่ยปัญญากะตัวอ่ะกวยๆเปียๆอทุรุเปียๆคွဲชาပြီးတော့စိတ်ๆဖြာဖြာคွဲชาပြီးတော့ติดาအဲ့တော့ခန္ဓာ 5 ပါးဟာ သူတဘောသူဆောင်ပြီးတော့သူ့လို့သူ့လို့နေကြတာပဲအဲ့ထက်မှာယောက်ျားမင်းမှာပုဂ္ဂိုလ်တ္တဝါပါရက်ပါပါဘုရားအဲ့ဒါညံဘက်ရောက်သွားပြီเนาะတို့တော်အဲ့လိုခန္ဓာ 5 ตมทะอไถฐานนี่อยู่มั้ยขณะๆอไถฐานนี่ปริสิทธิ์มั้ยตู้อันเนี่ยตู้တော့ก้าวน่ะเว้ยเนาะตู้တော့ก้าวน่ะตู้ตอนแล้วมุวิปัตตนาวาสนาบาวิปัตตนาไม่หลุดได้อาการจ้ะတော့ขันธ์แล้วไม่ติอายตนะแล้วไม่ติฎะแล้วไม่ติทิศาแล้วไม่ติโกขันธ์กูมาปอเปี่ยวนี่ดาก็ยุคฤณานี่ปอแล้วเปี่ยวแล้วผิดเลยเปี่ยวแล้วผิดนี่ดากูงาเว้ยตู่เว้ยไอ้โหลทีนี่เนี่ยรอบต่อคาตมารีโรงงานนี่หลุดได้อาการจ้ะတော့อไถไม่ติเมียนน่ะတော့
ဒီကနေ့ဒီဘာကြီးပဲဆိုတာလောကအနေနဲ့တော့ဟုတ်ခြင်းဟုတ်မှာပဲကျွန်တော်တို့ခွဲခြားခြားခွဲပြောနေတာနော်ဆိုတော့လောကီဘယ်ရတော့သူကလည်းသူဟုတ်မှာပဲဘယ်ဖရားမှာဟေးဘယ်နဲ့ကြီးရှိတယ်ဘယ်တိပ္ပိမှာဘယ်တရားရှိတယ်လောကီနေနေတော့မဟုတ်ဘူးလားဟုတ်ပါဘူးဟုတ်ခြင်းလားဟုတ်မှာပဲလောကီနေနေဟုတ်တယ်မလားဟုတ်ပါဘူးအဲ့ဒီလိုနတ်တွေတရားတွေမြင်ုံနဲ့မညာဖုန်ညာရပါမလားရုပ်တည်န
ဒီကြောက်ရတဲ့နတ်သမီးတွေမြင်လို့ဆွဲမြဲနေပွားပြီးတော့ဆွဲနေမယ်ဆွဲလန်းနေမယ်ဆိုရင်ဒုက္ခတော့မရောက်နိုင်ဘူးလားကြောက်စရာလန်းတွေကဘလူကြီးတွေတရားကြီးတွေမြင်တဲ့ခါကြောက်လာပြီးတော့ဘာမှမလုပ်ရတဲ့ဘူးဆိုလို့ရှိရင်လည်းပဲတရားတွေရပါတော့မလားတရားပါဘူးအန်နေတော်ဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးဒါကြောင့်မလို့ပြင်းရတဲ့ကိုကြည့်လို့ရှိရင်အန်နေမြားတွေအန်နေမြားတွေဒုက္ခမြားတဲ့တ
in below mame. Eh, jay in below mame. Eh, we better not out of there come. T Pondan and the Ratigo, Udama bean. Pondan and the Tamarishi and Miamabe, who am I and Diam and Miamabe? Dilan shall and Timata and Dumabe. Shall no Romeo, no drone. Miena duida, mamma bow. We better not out of the head, men or Yogan, you mean, you do mean, and men of Pina GDA, I do by Yemina. We better not pay hope, Bamle, you are to do better than all. Tamarishi and Miena, we better not out of the letter Maria, Rabe. Kaniga the Maria, Ubera the Maria, Omanagon and all. Miamabe, Miena, mamma bow drone. Maraga, mamma penny, Aradu, Taya, we don't like what a mara no. And you know, might be Jara, might be a Golo, might be a Lucian, the body, a body. Any will yell one, Madron. Niamabe, Niashida, Niamabe. I do a Golo, Shumabia. I lose you, my people, Sayada Mario, who was Sigaya, made the outress when they angered at Hella. The outress who angered at Kajaro. That in there will be angered with the Banshona. Chow Mandilo is saying, eh, I only have pulled out that. Hold on. Jawu, now, Jaw say,
Mimi kana go yigo leve miaso apia o sudame. Eh. Mimi a gudo gamu le amia na tamariwa nagao namia de go mia wibiame. Chausei de yod wow no. Now bido, mimi do. Ado de nea malenea yuida. Di a ma, di do ma, sa di afi, da mizi mani gema hot harashi. Mapia de da di de, piemalau. Mapia de da mali de, piemalau. Mapia de da binyari le, piemalau. Ine da dea mabare bien tola reso, aini amu amatone. Aini amu badi ruba majau no. Oh, baby, say, hey, maybe, yet I did it by the day of any other chocharam, another one. Chocharo, she ain't the delepsium allow, the mari lepsium allow. Did it that lemma bashabu? Did it that door on door, did it? Fumia de Ari lemmea was Ainia, Mimian Shang Light, Ainia Mumalone. How long are you met in it? Yoy in it, and Yasu Bong looked at Niama, Uzabi Lua, and all. Mimi at the Mali Yinja Labido Yambinari Yinja Laro Ma Tio Teluda, I don't Mamanem. Why Yinja do have you? My Yinja did I come at the old Helu de Akaja or Diana Nebu do Miasauma so Miai Barano. Yamatanja on Bailima. The Kara and now said to go Miaji Bay, Mamia de Pogu, Miaji Bella. Throw on logo, I bait at the Mariwa Nagona Medici to throw on logo. မကြိုက်တဲ့ပုဂ္ဂိုလ်တွေလည်းအများကြီးပဲဒါကြောင့်မလို့ရင့်ကျက်အောင်လို့အများနဲ့ဆရာသမားနဲ့အများနဲ့ကျူတာအထောက်အဲရင့်ကျက်တဲ့အခါကျတော့တယောက်တစ်အထုမလို့တော့မချောင်သလိုတယောက်တစ်နေရာလို့ရှိရင်လည်းခုနလိုမေတ္တာတို့ဗုဒ္ဓံတို့တို့မြန်မြန်လို့ရတယ်နော်ဟာဝိပဿနာတက်တက်ကြီးပဲမရဘူးအဆောင်တရား၄ပါးဆိုတာရှိဗုဒ္ဓံတို့တို့ရဲ့မေတ္တာရဲ့အတုပါရဲ့မရဏတတိရဲ့အဆောင်လျှောက်တရား၄ပါး ဗုဒ္ဓံတို့တို့လည်းမကြခဏဘွားလည်းမြတ်စွာဘုရားရဲ့ခုံတော်တွေသောဘဂအဋ္ဌိပိအရဟံသောဘဂအဋ္ဌိပိတမန်တမဟုတ်တော့ဒီတိုင်းဘွားဘွားပရိနိဗ္ဗာန်စိတ်စိတ်ပုရုဇဉ်ဆိုတာကြောက်တတ်တယ်ဆိုတော့ဟုတ်လားအငါဘလို့မှမကြောက်ပါဘူးကွာဆိုတာကြွားပြောတာတကယ်ကြောက်စရာမြင်တဲ့အခါကျတော့အဲသေလူမျိုးပန်းကြောက်တတ်တယ်နော်အဲမကြောက်ပါဘူးဆိုတာအပြောပဲရှိတယ်တကယ်ကြောက်စရာမြင်ကြောက်တာပဲအနာဂံ
เออมีบัวเมียเนี่ยลีพุทธานุตริโกงโนบัวราโรเมตตาบัวราโรเตจินเตียบัวราโรอตุบบัวราโรตมาริยอไถ่เหลี่ยวบัวบัวเนี่ยขาจ่อเพิ่นแม่กิเลสตาเนี่ยป้าชะตัวพุทธานุตริบัวเนี่ยสู้โมหะป้าตัวเจ้าเดลั่นเนี่ยสิทธิ์นี่แหละเป็นญัสวาพะยากาวมาจั่วไปตะเถนต้มนี่เด้สู้อาศีตัวเลยไม่จောက်ดอกเมตตาบัวโลชินเนี่ยโดดะริย่อตัว อุบะบัวโลชินเนี่ยกามรากะสิทธิ์ย่อตัวมรณะตริบัวเนี่ยขาจ่อมานะริย่อตัวฮ้อย่อตัวเนี่ยขาจ่อมาปอยาปอยาวิปัสสนาชุมะไล่โลชินเมี้ยๆสันๆแม่ญญ์พุ่นญ์ไม่อยากแห่งอูล่ะอ่องชอกเตียลีบาอ่องชอกเตียลีบาเนี่ยมาจောက်ลั่นโลชินพุทธานุตริโหมเมี้ยๆบัวเมตตาโหแล้วเมี้ยๆบัวเมตตาก็มาบัวมาผิดพุ่นบาผิดโลเลยสรอกเตียอุทุฏฐะขามาตัปปายะฤทธิ์ บาตัปปายะนี่แหละอุทุตัปปายะโพธนตัปปายะปุคคละตัปปายะนอกแต่คาอะโพธนตัปปายะอาวาตตัปปายะอุรุแล้วเว้ญัตตะยะมั้ยจ้องติงงานแล้วเว้ญัตตะณีเตยไทยเนี่ยแล้วญัตตะยะมั้ยอสาตอกแล้วเว้ญัตตะยะมั้ยปุคคุจินแล้วญัตตะไอ้ปุคคละตัปปายะมาบาหลูแล้วสอลูเนี่ยไม่กะอูปะวินญ์มานัตติแล้วရှိတယ်မှန်ပါဗျာတော်ဒီတောင်းနေတဲ့အားထုတ်တဲ့အခါမှာ ပကတိမျက်စိနဲ့ကြည့်ရင်တော့လူတွေပဲတွေ့ရတာပေါ့ဒါပေမဲ့အဲ့တောတွေတောင်းနေမှာတစ်ပင်နေမှာယုတ်ကစိုးတွေရှိကြတယ်မြေကြီးမှာဘုံမစိုးတွေရှိကြတယ်ကောင်းရင်မှာကျတော့အာဃာကစိုးတွေရှိကြတယ်အဓိကကတော့ဘုံမစိုးနဲ့ယုတ်ကစိုးတွေပေါ့အဲ့လိုနဲ့တင်နေလည်းပဲမြတ်တအောင်တင့်တင့်မြတ်တအောင်မြတ်တာများများပွားရတယ်မြင်ရတဲ့တတ္တဝါတွေမမြင်ရတဲ့တတ္တဝါတွေမိမိအကုန်လုံးပေါ်မှာ အကျိုးလိုလားလဲစိတ်နဲ့မေတ္တာပွားတဲ့အခါကျတော့ကမိမိကမေတ္တာစိတ္တနာကြောင့်တို့ကလည်းမေတ္တာစိတ္တနာပြန်ထားတယ်လူအချင်းချင်းပုဂ္ဂလတ္တပါယမျှအောင်နဲ့မပြီးတဲ့ဦးနဲ့တင်နေလဲပဲတပ္ပါယမျှအောင်မေတ္တာပွားရတယ်ဝိပဿနာဆိုတာပညာပြထားတယ်ပညာပြထားတဲ့အလုဟာဒေါသကြီးတာများတယ်နော်သူတို့
Logi ma beji bobya, logi ma pinya dala de bori jija ya bi solution, dola do mana do miado of pita demla. Lugaino bora hoba, miado of him. Miado of him dola de mana de pita. The yama lebe, we button up, jinya biat honey. Neneke kere diari good, the omu, the ala nare, the ala atuare. Hello, the onju the atu de rajam, lo, do we button up, biat honey. Bodhi ziyane yabo. Hello, Pinya Biatane, a logo loaded Bogu ha, Toda Ziani, Dwabi Nizet, Bodhi Ziani, Toda Zia. A Toda Gidet, Mamana Gidet, Mamana Jao, Marana that you bought, the Gendiao bought, the Aume, the Aume, the Aume bought. Not a god Toda in Nedwa, Mita dea bought. Mita dea boame, Kono boame, so you not joke the city, you're what I know. Not a god, maybe a good old Gamuri go. A mere damn be where I don't let the hole. A Maria Nagona met in a mini libar of the jam in you. A lady will let me a damn be away. Me a damn be will be a song shop book. A banjar. Hello, the out henne, ang any the book will be a hala. The out henne, take honey, my body, my whole way, you might show ang a jar of book will receive. And I'm yet a boo at it, me a damn be where it. Namini libar, Namini de go, dine de bureau, me a damn be where it. I don't yen emma, I see me lawla. Eh, I should be Roma, say Chana la Roma. Ho, we better not be and shoot, boy, boy, I shoot. What are they about to do? What are they? A swimmer, how? No. My body, where not? What are they? Majuma look at Bogu, a sweat hollow shin, Lolo, that guy, I did it. Now, Jowla, I don't hold up here. Now, Jara, we better not Malopi dog, who's a Romania, who never wrote. Eh, Arajam, look, the other angry at Bogu, Miako, Nori Bohari. Honori Boade, Midari Boade, Amia Dambi, we are there. Namuni to go down there, video, a song shop. Namuni to go down the yard. Tatu and Edu. Anger at Bogumia, Lofu Gorahala. Amiana Loda Boguara, Gono Bomi, that Bobby and Bida Babe. Honore Boade, Midale Boade. Jowlan, I lose a Mikana, go, go, Kanangawa, Miaswa Biao, Lua. Miaswa Biao, Luleta Kajaro, Mimikana, go, Mima by no. But do be a secret one. Eh, Piai, Pisi, Mazo, Piai, Pisi, or Josia, Malu, Rob. The Rob Piazin, Piazin, Nausia, and Nausia, Piai, Pisi, what? Hold on, man. Damn, Matrijian, eh, Biro, Yahano, about Chauze, go, Nyanny Jan, Yanny Jamma, don't they net the quality? The one with Shimbian, and all. Yeah, I don't need a bogo to go. A song, the I live up, Wamia, bullet, three beer. But a mouth don't down, we got people, let three beer. Down, we got a pill, at a car, Jaro. ติเตดิโอเป้ไหนหมดด้วยเลยเว้ยอวิชชาริย่อขันธ์5บ่าวขันธ์5บ่าวมันติอย่างผัสสะติญญาโอผัสสะติญญามันติอย่างณะลงทวินหมั่นอ๋อณะลงทวินหมั่นอ๋อสุดายกฤณานี่เว้ยตบอดิยาดิเว้ยดิโลณะลงทวินอ่ะมันอ๋อครับๆหาดิเนี่ยณัจจิเว้ยดิเนี่ยปฏิฏฐาอีเว้ยดาดิณะลงทวินเนี่ยมันไม่รู้เนาะครับๆดาดิแล้วเป้อกวนยกฤณานี่เว้ยมะล่ะครับๆเอ้ณะลงทวินเนี่ยกว่ายกฤณานี่เว้ยติงคาระเตียดิเว้ยอนิสสะเตียดิเว้ยทุกขะเตียดิเว้ยอน
ชุมาเดะขาจาโรอะไรเดี๋ยวเช้าเส้นนั้นเดียมรู้พ่อยาพ่อยาไม่ยอมเลยอากูว่าญาติบริญญาอันนี้เนี่ยโจดินพี่รอปุ๊บเพียงกามะกามะท่านเสียโจดินพี่เส้นนี้จะบอกพี่ว่านะเนาะเดี๋ยวนาราเดียเดี๋ยวอาทุกเดือนเดือนมีอายุเท่าปั้นไปเดี๋ยวหุ่นเราเดี๋ยวพี่เจ้าเนี่ยดีรอฮอดาริยาวิจารณ์อาจีนี่ลูกเชนเดี๋ยวพี่ไม่วิจารณ์ป้าวิจารณ์เนื้อตัวตัวกลางเดียร์มีอะไรนะเมื่อตัวกลางเดียร์มีอะไรอาทุกอ่ะ อะไรสูรุษเชนมาติดอะไรมาไม่ติดอะไรย่อมตัวเอาละเออแต่การดีพี่เจ้าเสียบ่าวติดหาลูกเชนอะไรเสียบ่าวเสียบ่าวเบี้ยวมีอ่ะบ่วิจารณ์อาจิมันเนี่ยมาวิจารณ์ย่อตัวเมื่อขันงาบ่าวเลยขันงาบ่าวมันติดเมื่อพัฒนาเดียวเลยพัฒนาเดียวมันติดเมื่อนั่นลงด้วยเลยแม่ไม่อดุเอจันเลยแม่ไม่อดุเอจันมาละก็กามาวิเดียบยาบาราวิเดียวิเหินดาวิเดียมานาจาโรนิคมาวิเดีย อาบยาวาดาวิเดอาวิหินดาวิเดนี่ก็มาวิเดสุรามันยังพูนยังยาวจูดาเจเนสิกรบารุดาโมหะมายงเพลูเรสิมิวจันซียามันเนาะจันเมจันลูเชนมันยังสันนั้นมันยังพูนยังยาวพลูรู้ว่าบ้ามันเลยมีอาตัวพี่เนาะมันยังสันนั้นตัดเทปี่ยาวพลูรู้ว่าบ้ามันเลยยอมยังพี่เนี่ยมันรู้เอ้มันยังพูนยังรู้อะไรบอกว่าพลูมีอะไรอาตัวว่าบ้ามันเลยพลูอาตัวลูเชนพลูจูดาลูยังบดูเรเน่ป้องมีจูดาเลยมันยังสันนั้น
Manyan punyan palu yao lo wa ba male. Amen sanan tu ling hai the ne dan bi de mat na mai ya bu byo da ma bu no. Eh. La ne ni ne chi a thua la di bwa ma mya mya sanan ya aw byo da tu lo ha la. Ai lo na long twin le mhan ya me, a chan si le mhan ya me, a paung tin le mhan ya. Taya wo u sa pe de pogun ne paung ma taya lo phit ma bo bya. A mya dan loba ji ni de pogun twa paung lo shin, a la loba ji de sait be win ma be. အဲ့တော့အပေါင်းသင်းရလဲသူတော်ကောင်းတရားတွေကိုဘယ်လောက်ပဲဆင်းရဲဆင်းရဲဘယ်လိုပဲနေရနေရဟိမသိခင်မှာတရားရအောင်ကြိုးစားမယ်ဆိုတော့အဲ့ဒီပုံကိုမျိုးပေါင်းရတယ်နော်အဲမိပဲစကြပြီးတော့ကြိုးစားတာအပေါင်းသင်းလဲမှန်ရမယ်တရားနာလဲမှန်ရတရားနာလဲပဲနီးလမ်းမှန်တဲ့တရားတွေကိုနားမှသူတော်ကောင်းတရားကြိုးစားပေါ်မြတ်အားထုတ်တဲ့အခါမှာနီးလမ်းမှားရင်လဲတော်တော်များများဘူးနော် 30 Ah, Buddhigata data Mari Horome, Megia Mari Jang Horome, Madiga Madai Horome, Ah, Linia Madologian, Udeta Jang Horome, Sala idea do a di. Ah, Nile Nareka in Legate, the Yan Layare, Tiny Tide Benin Habido. Jana needed a duan to do my Yara Ben Odron. Midua, the Maria, Nenele, the Marine Nele, and Shao Jean, and Mabuchua. Mamma, I say the Bianco. Say the young one of these little lune at a little lunio. Lunio de a debarom. Bioin of Biona in a little lulu bay. Obviously, be better than a bennis at Uka and at the Adi way. Yogi, I told by a than a Mayama, so to three bid and all. Amato when a CYA lunio lumiara of Bedan Hemle. Low mamma look out, hold on. Low mamma lumiara of Bedan Hemle, be a do lana do bo. လို့ရတဲ့အနေနဲ့ဒါတွေမရသေးပြစ်အိမ်စီဝါရေးတွေပြစ်ပြစ်ပြီးတော့လုံးလိုက်ရတာဗျာဆယ်နှစ်ဆန်းကားနဲ့နှစ်နဲ့ချီပြီးလုံးကြလုံးပြီးတော့ဂျာလပတ်လဲလဲလို့ပိဋိပတ်တိကြာနာဖြစ်ဘူးလားဆိုတော့ကြာနာတောင်းဖြစ်ဘူးဥရိယဗျာညာနောက်ကြာနာဖြစ်ဘူးပြောရင်တော့သိတယ်လို့လို့ပဲပြက်သွားပြီးအကုန်လုံးအိဆာတရားတွေပဲတကယ်ပိုင်ပိုင်နိုင်နိုင်မမြင်ဘူးအဲ့ဒါဘာလဲဆိုတော့ခဏိကသမာဓိ
Rana. Paloma Shuma Miata Kajanzi, Ace the Beliba Biru Balu Janzi. Take Ato be his, Solin Shau Majanet, Ron. Goya Bahudu Dade, who cannot be paid Halla. The change I am the Andong William, Halla. Agushuma de Gama Pisaka Yonam, Pose Yonam, Baiman and Shua. Nayana de Gay and Gay Yare. Say a soul go attend my day, Janet, to the honor. Say a soul so be my dog. Say at all them, Maluan, Mabian, Mianian Sananta Maria, eh? Mianian Sananta Maria, or Mianian Sanan Pinayara, Bobia. Tainot, Taina, better than I, my little Amil of a city, Abia. Nana Baba Liz and Amil of Dion, Dides, who now live the Navido Bian, or Jana, Madido. Madira Kajara of Mimiro, Logi, see why there's so low at it. They are Lemayaus Romana Ulavia. They are Melovena Logi Lone Logi Yaome, the Pega Hodomla. Logi Lola Sono are the Alo Luda de Ale, Jarabale, Lebido Holo, Dilu, Yong Dong Bong Dong Jin. They are Logo de Gay, Jidro Jamazi, Yarobia, Need and Jodame, Soyen, Chola, Colonel Shila, Gola, Halan. Then Nick, Tomo, then Nick Quest, the Castet Jodame, Soy. Then my Cornello looked out, but I'm over. Eh, said I Joe Lame, so yeah, there are no chippies home any, Yoko Yonani. But do they go at a young mess of Payama di Dabovia? Young nine, eh, Sierra of the idiot, Saudi Malapara, Hodomla. Eh, the gay Nilam Manlushin. Sangaya, a yen, I said to Tidida Tudela. Tamari de Agon, Pidi Badri de Pielu, Landwine, a Pidi Badri de Pielu, Diana, and a Pidi Badri de Pielu. A masala lotion, Pidi Badria, Kanakana Pieti. Pidi Badri, Salo, we do with our Pidi Duka Egara, Mabioda Data. Pidi Badri, Kanakana Pieti, Biro Hare Elma. Saying Arine, you knew Biro. But a man Ruria than Maya Uta, Tamari, Agon, Hala.
ไอ้ละมารีอาก้องเนี่ยอาการจ้ะรอปอยาปอยามัดไล่ได้อาการมาปิสุบันเตะเนี่ยไม่เอามัดในเนี่ยอาการจ้ะรออ๋อเปาะๆเนี่ยยุคฤณานี่ยุคฤณานี่สร้าดาโกสร้าชินตัวยุคฤณานี่สร้าสาลุก็ล่ะตรงๆเนาะครับๆตะแกชุมัดได้อาการจ้ะรอตะบอลีดิปูเนี่ยตะบอลีดิเอ้ยตะบอลีดิน่าเนี่ยตะบอลีดิไก่เนี่ยตะบอลีดิปูเนี่ยตะบอลีมัดเนี่ยตะบอลีเอ้ยตะบอลีมัดเนี่ยตะบอลีเอ้ยตะบอลีมัดเนี่ยตะบอลีเอ้ยยาเนี่ยตะบอลีมั
ไอ้ตะบอเลนี่ปอยาปอยาไล่มาได้ขาจ่อหัวปอละเลยหัวปอละเลยหัวปอละเลยปอละปอละไล่ไล่มาได้ขาจ่อปฐมปอราโกตีเดตรออูปอราโกชุมัดดาไหนล่ะพี่ตะมารีอ้าก้าวน่ะได้ขาจ่อมาไล่ดาเนี่ยเป็ดตัวมาไล่ดาเนี่ยเป็ดตัวปอราโกไม่เห็นเนาะเปี่ยวได้เห็นล่ะไม่เห็นเนาะไปเนาะไปจ่ายบ่ล่ะฮล่ะเซียนเนี่ยพี่รอเป็ดตัวพี่เฮ้อันนี้สาไปเป็ดตัวพี่ตะโลเปียวพี่รอเซียนเนี่ยพี่รอเมียนเนี่ยญาหมอบุเนาะ ပြဿနာဘန်တဲ့ရှုမှတ်ရင်းနဲ့တခါတည်းတိကနေတိကနေတိကနေနောက်ကလည်းလိုက်လို့ပေါ့မှမီတော့အမတန်ကောင်းတဲ့ကားလေးရရှေ့ကနေမောင်းနေတယ်နောက်ကပြေးလိုက်လို့မိပါအဲအဲ့ဒီလိုပဲအပြက်တည်းကအမတန်အားကောင်းလားတဏှာကြီးခွဲသွားကိုးစင်တဏှာကြီးခွဲသွားတော့ဒီလောင်းနေပဲနာကြအောင် แกดูสุจะอย่างอีโตปิยะอีโตปิยะญะปุญญะจะญะปุญญะจะฉันญะเอจีฉันญะเอจีเอเมมีติเอเมมีติสุยปีทุ่งช่อสุยปีทุ่งช่อลัมมะก้าวเผยลัมมะก้าวเผยยอกยะบาลูยอกยะบาลูโททุบวะโททุบวะจินเลยะเล ทุกขะเบิดังยัมมาอปอมะก้องหุตะเหมะมะก้องหุตะเหมะมะต้วยะเบตัปปะเอสสะมิงคลาโกเวกาตาไดยะสีโตยะนิยะคุยุปุตะเหมะมะปากะโก มีบะเสยามีบะเสยาโยตหาหนิโยตหาหนิโกมาส่องแจโกมาส่องแจโกซองนกะโกซองนกะอะยินสาล้วยอะยินสาล้วยชีตะเหมะอะลงสงชีตะเหมะอะลงสงกงตงเสติกงตงเสติชิมพิตะเหมะชิมพิตะเหมะวินียารุวินียารุยาจะบาสิ ทิงหะเวทีทิงหะเวทีญาถุยตาดุญาถุยตาดุขอสีดอขอสีดออเมียอเมียอเมียยิรอมุจาบากุลออาลุอาลุตาดุอเมียอเมียอเมีย ยิรอมุจาบากุลอสาธุสาธุสาธุอะเมียอะเมียอะเมียยิรอมุจาบากุลอสาธุสาธุสาธุบาเพีย